Okay, ဆရာကြီးဦးကြီးမြင့်မင်္ဂလာပါခင်ဗျာ။ Okay ပါ။အခုကျွန်တော်တို့ဒီစစ်ကောင်စီကိုတော်လှန်နေကြတဲ့ဒီຫນွေဥတော်လှန်ရေးပေါ့လေ။နည်းနည်းခွဲကြော်ကြာလာတဲ့အခြေအနေမှာဒီမြန်မာတပြည်လုံးအတိုင်းအတာအနေနဲ့ဟိုမြောက်ပိုင်းကနေပြီးတော့တောင်ပိုင်းအထိကိုစစ်မျက်နှာပြင်နေဖွင့်နေကြတယ်လို့ကျွန်တော်တို့သိထားပါတယ်။အဲ့တော့အခုလက်ရှိအချိန်မှာလည်းဒီစစ်ရေးအချိန်မြင့်မယ်ဆိုပြီးတော့ PDF တွေကကြေညာထားတာမျိုးတွေလည်းရှိနေပါတယ်။အဲ့တော့လက်ရှိကျွန်တော်တို့ຫນွေဥတော်လှန်ရေးရဲ့တော်လှန်ရေးအခြေအနေပေါ့လေ။အဲ့အခြေအနေကိုဘယ်လိုများထင်မြင်မိပါလဲဘယ်လိုများသုံးသပ်ချက်ပါလဲဗျအမတန်ကောင်းတဲ့မေးခွန်းပါပဲပြီးတော့ကျွန်တော်တို့ကဒီကနဦးအစမှာတက်တော့တက်တာအားပေးထားတယ်ဆိုတဲ့အခါကျတော့ခုချိန်မှာပြန်လဲသုံးသပ်ပေးဖို့တာဝန်လည်းရှိပါတယ်နော်အဲ့လိုပါကျွန်တော်တို့တိုင်းပြည်ရဲ့အခြေအနေတော်နွေဦးတော်လာရဲ့အခြေအနေကတိုးတက်မှုရှိတယ်အောင်မြင်မှုရှိတယ်မလွှဲမသွေအောင်ပွဲခံမယ်ဆိုတာကျွန်တော်အကျွမ်းမဲ့ယုံကြည်ပါတယ်ဘာဖြစ်လို့ဒီလိုပြောနိုင်လဲဆိုတဲ့အခါကျတော့ပြည်သူတို့ပြည်ရင်းပြည်ပါထောက်ခံမှုရတယ်စစ်အာဏာရှင်အောက်မှာရုပ်ကပုံဝင်မယ်ဆိုတဲ့ခန့်ညံ့ညံ့လူတစုဟာလွဲလို့ပြည်သူတရားလုံးနဲ့ပါတီတွေဟလာနိုင်ငံရေးသမားတွေအားလုံးညီညွတ်ကြတယ် EOA တွေစစ်အာဏာရှင်ကိုတိုက်တဲ့နေရာမှာတစိမ့်တဝါနဲ့ညီညွတ်ကြတယ်နောက်အထူးသဖြင့်မြန်မာလူတူကြီးတရားလုံးလူအထူးသဖြင့်လူငယ်တွေကစစ်အာဏာရှင်ဒီတခါတော့တို့အမြင့်ပြအောင်တိုက်မယ်ဆိုတဲ့စုပဲချင်းကြီးချလိုက်တာဒါမြမတမိုင်းမှာအမတန်းကိုကြီးကျယ်တဲ့ဟာကြီးပဲ88တုန်းကလည်းဒီလိုတခါဖြစ်မှုတယ်ဒါမလို့ miss ဖြစ်သွားတယ်အဲ့ဒီတုန်းကခေါင်းဆောင်ခဲ့တဲ့ခေါင်းဆောင်ကြီးတွေကစစ်အာဏာရှင်ကို short တော့ခဲ့ပြီးတော့သူတို့လုပ်ပြီးရွေးကောက်ပွဲတွေဝင်ခဲ့တယ်အလင်းခံရတယ်ချိန်မုန်းခံရတယ်အဲ့ဒါတွေကိုကြည့်ပြီးတော့နောက်လူငယ်တွေကဒီတခါတော့တို့ဒီလိုအဖြစ်မျိုးမဖြစ်တော့ဘူးဒီခါတော့နိုင်အောင်တိုက်မယ်ဆိုတော့တေချာတိုက်နေကြတယ်ဆိုတာတော့တွေ့ရပါတယ်။ကောင်းပြီ။ဒါဆိုရင်အကျိုးဖြစ်တယ်ဘာဖြစ်လဲ။အခုစခိုင်းတိုင်းတို့မကွေးတို့မှာဘုရားတို့မှာချင်းတို့မှာနောက်ကရင်ဒေသတွေမှာဒါဖြစ်ပြနေတာတွေကသိဆက်ခံနေရတာ။နောက်တစ်ခါမပြီးမကြီးပြန်มาဆိုတော့ကောင်းဒီဘေးပေါ်မှာပေါ့ဗျာ။ဒီလူလူကြီးတရားလုံးဟာညနေဖမ်းသွားပြီညဆင်းဆက်မနေ့အလောင်းလာယူအဲ့လိုတတ်နေပြီးတော့အကြောက်တရားတွေအောက်မှာရေးရေးဆက်ဆက်လုပ်နေရတဲ့အောက်မှာရုပ်ကံနေရတာအတော့အပေါင်ကျနေတဲ့အချိန်တော့ဖြစ်တယ်ပေါ့ကဲကျွန်တော်တို့ PDF ပြည်နယ်မြန်မာလူထုကြီးရဲ့ဒေါ်လာရင်းသမားတွေကတော့ခင်ဗျာနှစ်နှစ်ကျော်လေးနေဗျာပြီးတော့ចောင်းသားတွေပညာသားတွေစေးចောင်းသားတွေတော့စက်မှုចောင်းသားတွေအဲ့ဒီဒူရီယာအခုကိုယ်လက်နဲ့ကိုယ်လုံးရတယ်ဗျာဒရုန်းတွေလုံးရတယ်လက်နဲ့တွေထွင်ရတယ်အဲ့တို့လုံးပြီးရောခင်ဗျာဈာယလက်နဲ့ခံတိုက်ရတဲ့အခါမှာအခုဆုံးရှုံးမှုလက်နာမှုကတော့အမနာအဖိုးတန်တဲ့ကလေးတွေသိနေရတာဗျာစခိုင်းမှာကိုယ့်ရဲ့အတွင်းမှာတော့39ဦးသတ်ခံရတယ်တော့လက်နာတာပေါ့ဗျာအထူးဖြင့်ဒီမီးရှို့တာတွေပေါ့ရွာတွေမီးရှို့လူတွေတတ်ဟာလားရှင်းသမားတွေကိုအကုန်ဖျက်ဆီးပြတဲ့စနစ်နဲ့လုံးထားတော့အခုမြမအချင်းချင်းတွေနော်ကျွန်တော်ပြတာတိုင်းရင်းသားတွေမှာလုံးလာတာတော့ခင်ဗျာစစ်ချီပြီး190ကျော်ပြီတိုင်းရင်းသားတွေကိုလုံးလာတာတော့နော်ဒါပြတော့ဗမာလူထုကြီးပြန်လုံးထားကြတော့ကျွန်တော်ကပြောတိုင်းရင်းသားဟိုမှာပဲလုံးဗမာမလို့အောင်လို့ပြောတာမဟုတ်ဘူးတိုင်းရင်းသားတွေလုံးတလို့တဲ့တောင်ပိုးရက်ဆက်တယ်ပိုးရက်ဆက်တယ်အခုဖြစ်နေတာတိုင်းရင်းသားတွေကိုလုံးထားတဲ့အခုလက်ရှိလုံးနေတာတိုင်းရင်းသားတွေပေါ်မှာလုံးထားတဲ့နော်မကြရတော့တော်တော်ဆိုးတာပေါ့ဗျာနော်အဲ့ဒါအကျန်းတဲ့နေရာတွေမှာခင်ဗျာဗမာတွေအပေါ်မှာသခိုင်းဆိုလို့ရှိရင်ညမင်းတို့သခိုင်းကြဆုံးအောင်လုပ်မယ်သခိုင်းကြမှာဘာလို့စစ်အာဏာရှင်လဲမြဲပြီဟိုဘလို့မှကိုပါဇက်ဟိုဆက်ကဘုစကလုံးနဲ့ထွက်မရတဲ့အလုပ်တွေလုပ်တယ်အဲ့လိုအဲ့လောက်ထိရက်ဆက်တာနော်ရက်ဆက်တာခင်ဗျာပြီးတော့အခါမှာပိုဆိုးတာပြူဆိုးဒီတွေမွေးတယ်ပြူဆိုးဒီတွေမွေးပြီးတော့ညူရဲ့ယွာတွေကိုမရှိတဲ့ဝက်တွေကိုယူတယ်၊ဒွားတွေယူတယ်၊ရွှေငွေရတာယူတယ်၊ဟိုးခွက်တွေယူတယ်၊ကျန်းနေပါခွာယူတယ်လေဗျာ။ဟမ်ဗျာ။ပြီးတော့အိမ်ကိုဖျက်ပြီးတော့ဗျာ။အဲ့အဲ့ဒါကတော့ရေဘူးကအားဖြင့်နှစ်နှစ်သုံးနှစ်အတွင်းမှာကြုံတွေ့နေရတဲ့အခြေအနေတွေအကြောင်းကိုကျွန်တော်ကဆွေးနွေးတင်ပြတာပါနော်။ဟုတ်ကဲ့ဆရာကြီး။အဲ့တော့နောက်တစ်ခုပေါ့လေ။အခုကျွန်တော်တို့ကြားပြီးနေမှာပေါ့။ဟိုအရင်နာဖာနာဝတာအစိုးရလက်ထက်ကလေးကဟိုအပြည့်ရခဲ့တဲ့ကလလတာဆိုတဲ့အဖွဲ့ပေါ့လေဒါသူ့ BGF အနေနဲ့ထားရခဲ့တယ်အ
အဲ့တော့နှစ်ပေါင်း30လောက်ကြာတဲ့အချိန်ကြာမှာဒီကာလာလတ္တဆိုပြီးတော့သူကပြန် BGF ကနေပြန်အသွင်ပြောင်းလိုက်ပြီးတော့အခုစစ်ကောင်စီကိုပြန်တော်လှန်နေပေါ့လေအဲ့လိုသူကတရားဝင်ကြေညာလိုက်ပြီးတကယ်လည်းမြေပြင်မှာလည်းတိုက်နေပြီးနောက်တစ်ခါဒီကရင်ပြည်နယ်ထဲမှာပဲဒီပြီးခဲ့တဲ့ဇွန်လထဲမှာပဲပေါ့လေဂျားကာလာဟိုအုပ်ချုပ်ရေးကောင်စီအုပ်ချုပ်ရေးကောင်စီဆိုပြီးတော့လည်းထပ်ဖွဲ့လိုက်တယ်ပေါ့အဲ့တော့စီရေးရလည်းနေပြီးတော်တော်များများထိန်းချုပ်လာနိုင်ပြီးအုပ်ချုပ်ရေးပိုင်းဆိုင်ရာလည်းသူတို့ဟိုဖွဲ့စည်းလာနိုင်ပြီးအဲ့လိုအခြေအနေမျိုးတွေဖြစ်လာတဲ့အဥ္စာမှာတခြားဒေသတွေမှာရောဒီလိုမျိုးပုံစံမျိုးဖြစ်လာနိုင်အောင်ဘာများလုပ်သင့်တယ်လဲဘာများတိုက်တွန်းချင်ပါလဲဆရာကြီးအဲ့အရာတွေကဖြစ်နေပြီဖြစ်နေပြီဟိုဥမာကရင်မှာဆိုရင်ဖက်ပြောင်းဟိုဟာလောက်ကြပြီပြောင်းကြပြီလေဟိုအစတုန်းကမပြည့်ခိုင်ရစေပေါ့ဗျာအဲချုပ်ထားတဲ့ကရင်ရွေးမူဝါဒကိုလည်းပြင်လိုက်အဲ့တော့စည်ရင်းမှာလည်းသူတို့ထိတ်ထိတ်တိုက်ဟိုဟာစိတ်ဝမ်းကွယ်ပြားနေတဲ့တက်နေရှိတယ်။ကင်းယူထဲမှာအဲ့တက်တီကလည်းပြန်ပြီးတော့ကင်းယူတက်မိုက်နဲ့ပြန်ပေါင်းရတယ်။ကင်းယူမှာတော့အဲ့ဒါတွေစဖြစ်နေတာတော်တော်ကြာပြီဖြစ်နေတာအဖြစ်နေတဲ့ခါကျတော့ခရီးကတော့ဟိုရောစစဖြစ်လိုက်ပြီးတော့အောင်ပွဲတွေလည်းရတယ်ပေါ့ဗျာ။ကင်းယူမှာလည်းတစ်ဖြည်းဖြည်းချင်းနဲ့အဲဒီတက်မာလေးလိုအမျိုးပေါ့ဗျာ။ကျွန်တော်မှတ်မိတော့တက်မာတက်လာလေးလာရဲ့အဲ့အဲ့တက်မာဆိုတော့ကျွန်တော်ပကိုးတိုင်းပေါ့ဗျာတောင်ဝညောင်လေးပြည်နယ်အဲ့ဘက်တက်တယ်ရှေ့ကိုအများကြီးတိုးလာပြီဝိုင်းထားပြီဗျာပကိုးမှာပကိုးတိုင်းမှာလည်းခင်ဗျရိုးမှမှာတက်တယ်ဆွဲနေနော်ခင်ဗျာ PDF တက်တယ်ဆွဲနေပြီအဲ့ဒီ PDF တက်တယ်ကိုဘယ်သူတွေကကူညီနေလဲဆိုတော့ကရင်တက်တယ်ကနေသူကူညီနေအဲ့တော့အဲ့ဒီမှာလည်းပဲခင်ဗျစစ်ကောင်စီကပကိုးရိုးမှကိုခင်ဗျဟိုဘယ်လိုလဲစစ်ပြိုကထွက်နေရပြီခင်ဗျာကရားရဲ့ဥပမာအရာစတဲ့အီယိုတွေလည်းမကြတဲ့သဘောထားတွေပြောင်းလာပြီးတော့စစ်တပ်နဲ့ရင်းချမ်းရေးယူခတဲ့တပ်တွေကငင်းငယ်ယူလာပြီးတော့ပြည်သူနဲ့အတူပူးပေါင်းတိုက်မယ်ဆိုတာကျွန်တော်ယုံကြည်တယ်။အခုပဲသုံးမရဲ့စောမရာဇာလေးရဲ့ငမြတ်မချောက်ဟလာရခိုင်အပါဒီရခင်ဗျပထမဆုံးစေဘူးစီချုပ်နဲ့ဟောပေါင်းနေဘူး။နှစ်ယောက်တက်ခံရတယ်။ဘုရားဒုဥက္ခာနဲ့တိုက်ရင်ဘူးအသက်ခံရတယ်။ဟလာအဲ့ဒါလေးကြည်လာခြင်းအဖြစ်ခင်ဗျဒီအဖွဲ့တွေကတော့ဟိုအမိကားအဖွဲ့တွေကပြုတ်ပြုတ်ပြုတ်သွားပဲတနတ်ကင်ထားတဲ့အဖွဲ့တွေလည်းမကြခင်ပူပေါင်းလာကြရှိတယ်ဥမာဆိုလို့ဗျာဘာလို့ပြောရလဲဆိုဦးကရားဟိုဘာလို့ပေါက်လာလဲဘုဘသူတွေကဘာလို့ပြောလဲဆိုလို့ရှိရင်ပုတ်ဘူးတဲ့ကရားတပြည်လုံးကြီးနေပြီးတော့အင်အားတာနေကြီးတဲ့တတော်မလို့အဲ့ဒီငင်းငယ်ယူထားတဲ့လူကလည်းမဖြစ်တော့ဘူးဆိုပြီးတော့ပေါက်ရတော့တာတဲ့အဲ့လိုပြောတယ်ဗျာကျွန်တော်တို့ကဝင်းတာနေပြီပဲအဲ့ဒီပြောတာလည်းမမှန်ဘူးလို့ပြောလို့မရဘူးဗျ။အဲ့တော့ကျွန်တော်တို့ကစည်ရင်သာလာတာနဲ့တပြိုင်တည်းခင်ဗျအလိုလိုနေကျွန်တော်တို့ကခဏလေးနဲ့ယူပါလို့ပဲခင်ဗျပူပေါင်းလာပြီးတော့ကျွန်တော်တို့အတိုင်တက်ပြီးဖြုတ်ချနိုင်မှာနော်အဲ့ဒါတော့ခင်ဗျအဲကျွန်တော်တို့ကတော့နည်းနည်းလေးတော့ကိုတောက်ခံထားဖို့လိုလို့ရတာပေါ့ဗျာနော်ဟုတ်ကဲ့ပါဆရာကြီးဆရာကြီးဟိုဒီຫນွေဦးတော်လည်းနှစ်နှစ်ခွဲကျော်ကာလအတွင်းအဲ့ကဖြည့်ဆွက်ပြီးပြောချင်တာမျိုးဗာများရှိပါသေးလဲဗာများတိုက်တွန်းချင်ပါသေးလဲဗျာကျွန်တော်ပြည်သူတွေကိုအားပေးချင်တာတော့အမှတ်တမဲ့ကြည်လိုက်ရင်တော့သူတို့ကဟာလာမြို့တွေပေါ်မှာအားတာနေသလိုအဲအုတ်ချိုးကြီးမှာပါညာအစပေါ့အားတာနေသလိုဖြစ်တဲ့အောင်သူတို့ကိုစ조사ပြီးလုပ်တယ်ပေါ့ဗျာအခုဘာပဲလုပ်လို့ရင်ကျင်းမှုမှာဆိုလဲခမရွှေရှင်ဦးတွေပြတ်လို့မရဘူးကြီးမဲ့လို့မရှိဘူးဘယ်အမှုပညာရှင်ရမလဲရှေ့ထွက်မလာဘူးပညာရေးမှာလည်းဒီပါပဲအမှတ်တော်တဲ့တက္ကသိုလ်ကစာပင်ကောင်းတဲ့ဆရာတွေကမရှိတော့ဘူးစီဒီအမ်မလုပ်လို့အဲ့တော့ကလေးတွေကတက်ကတူဒီမှာတက်တာနေရတယ်စာပြကောင်းမဲ့ဆရာတော်တဲ့လူတွေမရှိတော့ဘူးနောက်ရုံးတွေမှာလည်းအိုက်တိုင်းနော်ကျမကြီးဌာနကြီးဆိုလည်းပဲခင်ဗျဆေးဥစေတာနေမှာဆရာဝန်တွေရှိတယ်နော်ဆေးလည်းမရှိဘူးအဲအားကိုးလည်းမရဘူးနော်အဲအဲ့လူတွေပုံပြဆေးဥတွေမှာလည်းဆေးတွေအများကြီးတယ်များကျွန်တော်တို့ဆိုစေတလုံးစေတလုံးကတော့ထောက်နေရလောက်ပေးဝဲတောင်းနေရတယ်အဲ့ကျွန်တော်ယောဂာတွေတိုးကုန်တာလေအဲ့ဒါပေါ့ဆေးကိုယ်ဆိုကိုမတောက်နိုင်ဘောဆိုပတ်စမတတ်နိုင်လို့အဲ့ကိုယ်ဆိုကိုမတောက်နိုင်ဘူးတနေ့ဟို1200လားနှလုံးတောက်ရမယ့်ဟာမျိုးတစ်လုံးမတောက်တယ်ပေါ့ဗျာအေးအဲ့အဲ့အဲ့ဒါလေးလုပ်နေရတယ်ဟုတ်ဗျာမသိဘူးတမဲပေါ့ဗျာအဲ့လိုဖြစ်နေရနောက်တော့ကနိုင်ငံခြားမှုဝကြီးမှလည်းခင်ဗျားသိရတယ်ဒေါ်လာလေးကလည်းအခုတက်သွားပြီတက်သွားပြီဆိုရင်ကိုစင်းတို့တွေတက်ပြီအဲ့တက်ပြီဆိုတဲ့အခါကျတော့ပြည်သူလူကကိုယ့်ချင်မလို့ခါစီးပြီးခံနေကြရတယ်ဘေးရှင်ရှုခံနေရတယ်အသက်ခံနေရတယ်အဲ့ဒါလေးတောက်ထားပါတော့ထားပါဆိုမှာအတင်းအာရမတောက်ခိုင်းတာမဟုတ်တော့ကျွန်တော်တို့ကိုယ်တိုင်တော့ပဲအသက်နဲ့ရင်းပြီးတော့နေရတာအဲ့တော့ကိုချင်းမစားပါလေကိုချင်းမစားလို့ပြောတာမဟုတ်ပါဘူးတိခံပြီးတော့တော်လိုင်းခီးကို
အောင်မြင်အောင်ဆက်ပြီးလုပ်နိုင်ဖို့သာစိတ်ထဲမှာထားပါအောင်လို့အဲ့ဒါတော့ကျွန်တော်မြစ်တရခန့်တိုက်တွန်းခြင်းပါတယ်ဗျာဟုတ်ကဲ့ပါဆရာကြီးဆရာကြီးပြင်းအခုလို့ပြေးကြပြီးတာကျေးဇူးများကြီးတင်ပါတယ်ဗျာဟုတ်ပါပြီ